အမေရိကန်ဒုတိယသမ္မတကမ်ရာဟားရစ်ဝါရှင်တန်ပို့ဆောင်မရှင်ဒေးဗစ်နက်ရှင်နဲ့ Facebook ရဲ့မဲတာကုမ္ပဏီအမှုဆောင်အရာရှိချုပ်မတ်ဇူကာဘတ်အပါအဝင်အမေရိကန်နိုင်ငံသား29ဦးကိုရုရှားတို့ပြည်ဝင်ခွင့်မပေးတော့ကြောင်းအကန့်အသတ်မရှိပိတ်ဆို့တံခတ်မှုကိုဧပြီလ23ရက်နေ့တွင်ရုရှားနိုင်ငံရဲ့ဝန်ကြီးဌာနကကြေညာခဲ့တယ်လို့ ABC News တွင်ဖော်ပြထားပါတယ်။ရုရှားရဲ့နောက်ဆုံးအရေးယူပိတ်ဆို့မှုမှာပြစ်မှတ်ထားခံရသူတူဖြစ်တဲ့အမေရိကန်နိုင်ငံရဲ့ဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူ Netflix ကမိမိလူမျိုးကိုလိန်ညာတဲ့အစိုးရတရက်ရဲ့အမျက်ဒေါ်လာကိုရရှိခဲ့ခြင်းဟာသူတို့အစိုးရရဲ့အိမ်နီးချင်းနိုင်ငံပေါ်ရက်စက်ကြမ်းကြုတ်မှုတွေယော်နေတဲ့ဂုံလူဆောင်တစ်ခုရရှိခြင်းတာဖြစ်ကြောင်းအေဗရာ23ရက်နေ့သတင်းစာရှင်းလင်းပွဲတွင်ပြောကြား၍တုံ့ပြန်ခဲ့ပါတယ်။အလားတူဒီလိုရန်ညှိုးဖွဲ့တာကိုခံရတဲ့အခြားအမှန်တရားဘတ်တော်သားတွေနဲ့အတူရှိနေတဲ့အတွက်ဂုံယုံမိပါတယ်လို့ Netflix ကဆက်လက်ပြောကြားခဲ့ပါတယ်။ရုရှားရဲ့ပြစ်မှတ်ထားပိတ်ဆို့ခံရသူများထဲတွင်ပင်ဂွန်စစ်တပ်သားချုပ်သတင်းပြန်ကြားရေးတာဝန်ခံဂျွန်ကာဗီနဲ့အင်မီလော်ပြောရေးဆိုခွင့်ရှိသူဂျန်ဆာကီတို့အပြင်ယူကရိန်းပေါ်ရုရှားလုပ်ရများကြောင့်ဒုတိယတန်ရုပ်ဖြစ်ခဲ့မှုအမှန်တရားများကိုဖြန့်ဝေပေးခဲ့ကြတဲ့သတင်းသမားများလည်းအန်အောဖွဲ့ရဆွမ်းဆောင်ခဲ့ကြကြောင်း Netflix ကဖြည့်စွက်ပြောကြားခဲ့ပါတယ်။အဆိုပါပိတ်ဆို့လိုက်တဲ့29ဦးသည်ရုရှားကိုအမုန်းတရားများပေါ်ပေါက်စေစီစဉ်ဖန်တီးသူများဖြစ်ကြောင်းရုရှားနိုင်ငံရဲ့ဝန်ကြီးဌာနရဲ့ထုတ်ပြန်ချက်တွင်ရေးသားထားပါတယ်။ယခင်လကလည်းရုရှားဟာအမေရိကန်သမ္မတဂျိုးဘိုင်ဒန်နိုင်ငံရဲ့ဝန်ကြီးအန်တိုနီဘလင်ကင်နိုင်ငံရဲ့ဝန်ကြီးဟောင်းဟီလာရီကလင်တန်နဲ့ကွန်ဂရက်လွှတ်တော်အမတ် 398 ဦးတို့ကိုပြည်ဝင်ခွင့်မပေးတော့ပဲပိတ်ဆို့တံခတ်ပြီးအရေးယူကြောင်းကြေညာခဲ့ပါတယ်။